ရခိုင်မှာမိုးအဆက်မပြတ်ရွာသွန်းနေလို့စစ်ပီးရှောင်စခန်းတွေကနေအိမ်အဆောင်တွေပျက်စီးနေပြီးရင်းနှီးမြှုပ်နေတာကြောင့်နေထိုင်ရေးအခက်အခဲကြုံတွေ့နေကြရတယ်လို့စစ်ပီးရှောင်တွေကပြောဆိုကြပါတယ်ဒီသတင်းအပြည့်အစုံကိုကျွန်မအင်မြန်ခိုင်ကတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်မှာအခုရက်ပိုင်းအတွင်းမိုးအဆက်မပြတ်ရွာသွန်းနေလို့စစ်ပီးရှောင်စခန်းတွေရင်းနှီးမြှုပ်နေတယ်လို့နေအိမ်အဆောင်တွေဟာလည်းအမိုးကမလုံခြုံတာကြောင့်နေထိုင်ရေးမှာအခက်အခဲဖြစ်နေကြရတယ်လို့စစ်ပီးရှောင်တွေကပြောဆိုကြပါတယ်မုန်တိုင်းတက်ခဲ့ပြီးနောက်ပျက်စီးသွားတဲ့နေအိမ်အဆောင်တွေကိုပြန်လည်ပြုပြင်နိုင်ခြင်းမရှိသေးတာကြောင့်အခုမိုးရွာသည့်စစ်ပီးရှောင်စခန်းတွေမှာနေထိုင်ရေးအခက်အခဲဖြစ်နေကြရတာပါ။အခက်အခဲတွေကဟိုဘောနောအကလုံးတခါရောက်နေတယ်သူတို့ကမုန်တအားကြီးလို့ရှိတယ်အဲ့နေရာလည်းမရှိဂိကြောက်တယ်မုန်လာပြီဆိုလို့ရှိရင်ကွန်ဝါနဲ့နေနဲ့ဒီနေ့နဲ့မုန်လာတယ်မတူဘူးကွန်ဝါနဲ့နေဆိုလို့ရှိရင်အင်းနေနဲ့ပပကောင်းတယ်မုန်လာရင်လည်းအဲ့လိုကြီးရေမပါဘူးအခုတော့အိုးငါမနီလို့စင်လို့ရောပြီဆိုလို့ရှိရင်တင်းလုံးကအကလုံးကတော့စုံကုန်ကြတာကြီးပဲစစ်ပီးရှောင်ဦးရေ900ကျော်နေထိုင်တဲ့ကြောက်တော်မြို့နယ်ညောင်ချောင်းစစ်ပီးရှောင်စခန်းမှာဇွန်လ24ရက်နေ့ကစတင်ပြီးစခန်းလေးကိုရေတွေဝင်ရောက်လာပြီးဒီထက်မကရေတွေဝင်ရောက်လာလို့ရှိရင်ကုန်းမြင့်ရဖုံးတော်ကြီးကျောင်းတွေစီမှာပြောင်းရွှေ့နေထိုင်ရမယ်လို့လေစခန်းအတွင်းမှာနေထိုင်သူတွေကပြောဆိုကြပါတယ်အမှုတွေပါတော့တဲ့အင်ဂျီပါတော့တဲ့အဲဒီနေရာကြီးရချောက်ပေါ့တဲ့မိုးတော့မလိုပါဘူး။ဒါချင်းလို့လည်းဆိုရင်မိုးကတအားကြီးရနေနေရာလည်းမရတော့ဘူး။ဒီပြက်လာလို့ရှိရဘလို့ရှိမှလည်းအောက်မှာအပိုးထက်ကနေပြီးအောက်ကိုလည်းမဆင်းရဘူးလေ။ဘုံလုံးခက်ခဲရှိနေပါတယ်။အမတို့ကစောရရလည်းမရှိတော့ဘူး။စောရရလည်းမရှိတာပါ။နေကြရအဲ့ဆရာမလေးနေရမရဘူး။အလားတူပဲမြောက်ဦးမြို့နယ်တင်ညိုစီပီးရှောင်စခန်းမှာလည်းမိုးဆက်မပြတ်ရောသွန်းနေလို့ရန်ရှောင်းထဲကရေတွေဝင်ရောက်နေပြီလို့သိရပါတယ်။မုန်တိုင်းကြောင့်ပျက်စီးသွားတဲ့နေအိမ်အဆောင်တွေပြန်လည်ပြုပြင်ဖို့အတွက်အခက်တွေ့နေချိန်မှာအခုလိုရေလွှမ်းမိုးတဲ့ဒဏ်ကိုပါဆက်လက်ကြုံတွေ့နေကြရတာကြောင့်စစ်ပီးရှောင်တွေဟာနေထိုင်စားတောက်ရေးအခက်အခဲဖြစ်နေကြရတာပါရခိုင်မှာစစ်ပီးဒဏ်ကြောင့်လက်ရှိအချိန်အထိနေရမပြောင်းနိုင်သေးတဲ့စစ်ပီးရှောင်ဥယျာဉ်9000လောက်ရှိသေးတယ်လို့အရက်ဖက်အဖွဲ့အစည်းတွေရဲ့စီးရင်အရာသိရပါဗျတိုက်ပွဲဖြစ်ပွားခဲ့တဲ့ကြေးရွာတွေအနီးအနားနဲ့တောတောင်တွေထဲမှာမိုင်းနဲ့ဆက်လက်နဲ့အကျဉ်းချံပစ္စည်းတွေကိုစစ်ကောင်စီကရှင်းလင်းပေးမှုမရှိသေးတာကြောင့်နေရပြန်မှုအဆင်မပြေဖြစ်နေကြရတယ်လို့လဲစစ်ပီးရှောင်တွေကပြောဆိုကြပါတယ်ရှင်